Okay, to the baga to slide don't go to amani, slide don't go to amas or palace or symmetry matrix, yeah, now the Kuba FFT look call a Fourier matrix, not a gon a champion or not introduction matom. And now who are overview can look me. Overviews or shema to landing locate at you. Overview the chapter look me. There are the chat tools, however, I mean overviews or Jenny now, not in the so. Hobby, symmetry matrix are the beta a transform to do it. No, it transform to do hobby. Symmetry matrix so in Eigen value ya group to to the lila. Men not or positive definite matrix so that matrix at the mu sa yo me set out no. She want Markov. Markov Markov matrix maso in lambda 1 chi not lambda 1 chi lambda 1 chi not Eigen value toရှိတာပေါ့နော်ဟုတ်ပြီတို့ဒါဆို symmetric မှာရော symmetric မှာဆိုရင်ပြောလို့ရတာဘာလဲဆိုတော့နော် A real matrix ဆိုရင် A transpose က A နဲ့တူတယ်နော် transpose က row နဲ့ column ချိန်တာပဲအဲ့ဒါဆို eigen value တွေကလည်း real ဖြစ်ရမယ်နော်အဲ့ဒါဆို eigen vector တွေကလည်းရတဲ့ခါကျရင်ရွေးယူတဲ့ခါကျရင် perpendicular တောင်းပန်ကြတဲ့ eigen vector တွေရမယ်သူကဒီလိုပြောထားတာဟုတ်ပြီအဲ့တော့သူ့ရဲ့usual case ကဘယ်လိုပြောလဲဆိုတော့ AD S time lambda S inverse အဲ့တော့ lambda ဒီ diagonal matrix eigen value တွေပါတယ်ကောဒီ S ဒီပါ matrix လဲဆိုတော့ eigen vector တွေပါတဲ့ matrix ပဲဒါကတော့သူ့ရဲ့ inverse ပေါ့နော်ဒါ usual case ပေါ့ငါတို့အခုက usual case တက်ပို့သွားတာ symmetric case ပေါ့နော် symmetric case မှာဆိုဒီမှာ Q က orthogonal ဖြစ်သွားပြီနော် orthogonal vector တွေပါတယ် eigen vector လည်းဟုတ်တယ်ဒါပေမဲ့ eigen vector တွေအချင်းချင်း orthogonal ဖြစ်တယ်တောင်းမှန်ကြတယ်အဲ့ဒါကြောင့် Q လို့ပြောတာအဲ့တော့ AD Q lambda Q inverse ဟုတ်ပြီ Q inverse ကပါလဲလွယ်လေးငါတို့ symmetric မှာ matrix တစ်ခု symmetric matrix ရဲ့ inverse က transpose ပဲဟုတ်တယ်မလားအဲ့တော့ equation ကိုပြင်ရေးလို့ရတယ် AD Q time lambda time Q transpose ပေါ့နော်အဲ့တော့ eigen vector တွေကတဲ့ orthogonal ဖြစ်တာမို့လို့ Q ကိုရေးတာ okay အဲ့တော့သူကပါလဲဆိုတော့ famous theorem of linear algebra တဲ့နော် spectrum theorem လို့လည်းခေါ်တယ် principal axis theorem လို့လည်းခေါ်တယ်ဒီ matrix A ကိုအားတော့က decompose လုပ်လို့ရတယ် Q lambda Q time lambda time Q inverse နဲ့ decompose လုပ်လို့ရတယ်အဓိက factor ခွဲခြားလို့ရတဲ့သဘောမျိုးပေါ့နော်အဲ့တော့ဒါတော့သူအောက်မှာ eigen value ကဘာဖြစ်လို့ real ဖြစ်လဲဆိုတော့ဒါလေးသူ short note လေးပြထားတာပါshort note ပြတာဆိုတော့အဲ့တော့ AH က lambda h လေ eigen မှာအဲ့တော့သူ့ကို conjugate ယူမယ်ဆိုရင် conjugate ဆိုတာကတော့ imaginary part ကို plus sign ဒါမှမဟုတ် minus sign ပြောင်းတာပဲเนาะအထက်တန်းမှာ conjugate ဆိုတာ a plus b ရဲ့ conjugate က a minus b ပဲသူ့မဟုတ်ရင် minus a plus b ပေါ့ sign တစ်ခုပြောင်းသွားရင် conjugate ပဲဒါပေမဲ့ဒီမှာလည်းအဲ့တိုင်းမှာပဲ imaginary part မှာa plus ib ဆိုဒီမှာ a minus ib ဆိုတာသူ့ရဲ့ conjugate ကဒါပဲเนาะအဲ့တော့ vector h မှာလည်းသူ့ရဲ့ conjugate ရှိပါတယ်အခါကျတော့ a time h conjugate က lambda conjugate time ဒီကောင်ပေါ့နော် h conjugate ပေါ့အခါကျတော့သူတို့အရှိနောက်ပြောင်းပြီးလို့ရတယ်အရှိနောက်ပြောင်းလို့ရှိရင် transpose တွေဖြစ်ကုန်မယ်เนาะဒီ conjugate က transpose ဖြစ်မယ် a ကလည်း transpose ဖြစ်ကုန်မယ်နောက်တစ်ခါကျတော့ဒီကောင်ကလည်း transpose ဖြစ်ကုန်เนาะဒီကောင်တော့ဒါ lambda ကတော့ diagonal ကြီးပဲဆိုတော့เนาะထားလိုက်တော့ပေါ့အခါကျတော့ဒီကောင်ကတကယ် a transpose ကတကယ်တော့ a ပဲလေဟုတ်တယ်မလား symmetric ဖြစ်တာဟုတ်အခါကျတော့ equation ကဘာရလဲဆိုတော့ဒီကောင်တွေ h နဲ့မြှောက်ကြည့်ရင်တဲ့ h conjugate transpose time a time h ကအောက်ကဟာနဲ့တူတူပဲဒါနဲ့တူတူပဲเนาะအဲ့တော့ပြောချင်တာဘာမှမဟုတ်အတူတူပဲဒါသူရှုပ်အောင်ပြလို့လွယ်အောင်ပြရင်ဒီမှာဒီနှစ်ခုကို h conjugate transpose နဲ့မြှောက်လိုက်ဒါပဲအတူတူပဲပြောချင်တာဘာပြောချင်တာလဲဆိုတော့ eigen ဒီ eigen conjugate နဲ့တူတယ်เนาะဒါကြောင့်သူက real number ဖြစ်တဲ့ eigen တွေရတယ်လို့ပြောချင်တာเนาะအဲဒီ case မှာ symmetric case မှာဒီ case Q ပေါ့နော်ဒီ Q case မှာဆိုရင် eigen value တွေက real number ရမှာ eigen vector တွေက perpendicular ဖြစ်မယ်ဒါကိုပြောချင်တာပါအဲ့တော့ထပ်တန်းတော့ဟာလီပြောရမယ်ဆိုလို့ရှိရင်နောက်ဆုံးရောက်သွားပါတော့ okay ဒီမှာ4 plus h ရဲ့ conjugate 4 minus 8ပေါ့ဒါမှမဟုတ် minus 4 plus h ပေါ့ဒါပဲဘာလို့အဲ့လို conjugate တွေတွဲသုံးတာလဲဆိုတော့ဒီမှာထားလိုက်ပါတော့ imaginary part ပေါ့နော်ဒီမှာa plus bi เนาะ real part က a imaginary part က b time i လေเนาะဒါ imaginary axis ဒါ real axis ပေါ့เนาะအဲ့တော့ဒီကောင်ကို graph မှာဆွဲကြည့်လိုက်မယ်ဆိုရင် a plus bi ဒီ horizontal မယ် right အဲ့တော့ a minus bi ဒီ horizontal မယ်
အဲ့ဒါကို addition လုပ်မယ်เนาะအဲ့တော့ conjugate ကို z ဘာလေးနဲ့ပြလဲပြမပြရင်လည်းအပေါ်မှာ z ပေါ်မှာ something တစ်ခုခုနဲ့ asteroid လို့ပုံမျိုးနဲ့ပြတာပေါ့เนาะအဓိကတော့ e - pi မယ်သူရဲ့ conjugate ကအဲ့ဒါကို addition လုပ်မယ်တို့ဒီမှာaddition လို့စဉ်းစားကြည့်လေ vector addition ပဲဒီကောင်နဲ့ဒီကောင်နဲ့ပဲဒါဒီရောက်သွားတာပေါ့ resultant vector ဒီကောင်ရသွားတာပေါ့เนาะအဲ့တော့ဒါမှအဲ့တော့ပြောချင်တာက algebra နဲ့ကြည့်မယ်ဆိုရင် plus pi နဲ့ minus pi ကြည့်တော့2ရဖြစ်သွားတာတနည်းအားဖြင့်ပြောရင်ငါတို့မလိုချင်တဲ့အတွက်ခက်ခဲတဲ့ imaginary part ကြည်သွားတာပေါ့เนาะ cancel တော့ဖြစ်သွားအဲ့လိုပဲနောက်တစ်ခုကအားလုံး inner product လုပ်တဲ့အချိန်မှာလည်း a plus pi နဲ့ e minus pi ကို inner product လုပ်တဲ့အချိန်ကျရင်လေplus square minus တကွင်းဆိုတော့ဒါဒီ a square နဲ့ minus vi square ပေါ့ဟုတ်တယ်နော် b ကတော့ b ပဲi ဟုတ်ပြီ imaginary အဲ့ကောင်လည်းမေ့တတ်တယ် imaginary i square ဒီ minus 1ပဲအဲ့ဒါကိုရှင်းတယ်ဟုတ်နော် square root of minus 1ကိုခွဲတယ်လေဟုတ်တယ်မလား i ရတယ်လေဟုတ်တယ်အဲ့တော့ i square ဒီ minus 1ပေါ့ဟုတ်တယ်နော် i square ဒီ minus 1အဲ့တော့ minus 1ဖြစ်တဲ့အတွက်ကြောင့် minus b squareဘော minus b square ဖြစ်တာပေါ့ဆိုတော့ minus b square ဆိုတော့ရှေ့က minus ဆိုတော့ plus e plus b ဖြစ်တော့အဲ့တော့ imaginary part is gone မရှိတော့ဘူးเนาะအဲ့ဒါကြောင့် conjugate ကိုယူပြီးတွက်ကြတာဒီ case မှာဆိုရင်ဒါတို့ symmetric grade 10မှာလည်းဒါတွေပဲတွက်ရတာပါပဲ conjugate လုပ်မယ်ဒီကောင်းရဲ့ conjugate နဲ့မြှောက်ချလိုက်တယ်မြှောက်ချရင် plus square minus တကွင်းဆိုတော့ square လေ4 square minus 5i square ပေါ့ဟုတ်တယ်မလားဒါဆိုဥစ္စာတွေအတွက်လွယ်သွားတယ်ဒါထပ်တန်းတော့ဟာပြန်ပြတာ okay အဲ့တော့ဒီဘက်မှာလည်းအဲ့ဒါပါပဲเนาะ conjugate ယူပြီးတော့တို့တွက်တယ်ဆိုတော့မကြခင်လာတော့မယ်ဇာတ်လမ်းတွေကဟုတ်ပြီအဲ့တော့ h conjugate transpose h ကဘာလဲဟုတ် h ကတော့ဒါ h1 h2 h3 ပါတဲ့ column vector ပဲလေ transpose ဆိုတော့ row vector ဖြစ်သွားတာပေါ့ဒါပေမဲ့ h မှာ imaginary part လဲပါလိမ့်မယ် conjugate ယူထားတာပေါ့เนาะ imaginary part လဲပါမယ်ဆိုတော့ခါကျတော့ဒီမှာခုနမြှောက်ရတာပဲနော်မြှောက်ရတာဆိုတော့ဒါခုနကိစ္စပဲ imaginary part ကမရှိတော့ဘူး a square နဲ့ b square ဖြစ်သွားတာပဲเนาะတကယ်တော့ a square minus b square ရတာပါဒါပေမဲ့ imaginary က -1 ဖြစ်တာမို့လို့เนาะ a square plus b square ဖြစ်သွားတာအဲ့တော့တို့တွက်တာလွယ်တော့ real part တွေပဲကျန်ခဲ့တယ်เนาะ imaginary မရှိတော့အဲ့တော့ h ကသူက complex number ဖြစ်သွားပြီဒီ vector က complex vector ဖြစ်တယ်เนาะပြီးတော့ဒါ conjugate transpose time vector h က length ရှာတာပေါ့ဟုတ်တယ်လေ a square plus b square ဆိုတော့ length ရှာတာအဲ့တော့ matrix a ကလည်း imaginary တွေပါတဲ့ matrix ဆိုရင်လည်းဒီလိုပဲเนาะဒီမှာအားတို့အရင်တော့ a transpose နဲ့ a နဲ့တူတယ်လို့ပြောတာပေါ့เนาะ symmetric အခုတော့ a conjugate transpose လို့ပြောတော့မှာပေါ့เนาะ symmetric case ပေါ့ထားလိုက်ပါတော့အခုတို့ခုနကျူနဲ့ဒီကျူ time lambda time ကျူ inverse ကိုနည်းနည်းလေးဖြီးပြီးတော့ရေးမယ်ဆိုရင်lambda တော့ဒါ lambda eigen value တန်ဖိုးတွေ diagonal ရှိရကောင်เนาะဒီကောင် n row and column ပဲအော်ဒီကောင်ကပါလေဒီကောင်ကကျတော့ q1 နဲ့ qn အထိ q1 ဒီပါလဲ eigen vector ဘယ်သူအတွက်လဲ eigen value lambda 1အတွက် q2 ဒီ eigen vector lambda 2အတွက် eigen value eigen vector အတွဲပေါ့เนาะဒီအတွဲတွေဒါပဲအဲ့တော့ကောင်ကဘာမှမဟုတ်ဒီကောင်က transpose ပဲတကယ်တော့ inverse ပေါ့ဒီ case မှာ transpose က inverse နဲ့တူတယ်မို့လို့เนาะ symmetric matrix တိုင်းကိုအဲ့တော့ every symmetric matrix ကိုဒီလို decomposition လုပ်လို့ရတယ်เนาะဒီလိုခွဲခြားလို့ရတယ် matrix ကိုခဏလေးကြာရင် method နဲ့ပြအောင်အဲ့မှာအဲ့ဒီမှာပြောတာက Q1 transpose ကဘာလဲတဲ့ဘာ matrix လဲတဲ့သူကဘာပြောလဲဆိုတော့ဒါက projection matrix တဲ့မှတ်မိလားဒီ lecture 15မှာဒါမျိုးလေးပြောတာเนาะ A နဲ့ E transpose ဟုတ်တယ်เนาะဒါမှမဟုတ် A အကြီးဆိုလဲ A အကြီးပေါ့ E transpose ဆိုတာဒီprojection ပဲเนาะ projection ပဲအဲ့တော့ဒီမှာပြောလို့ရတာက symmetric matrix တိုင်းဒီ symmetric combination of perpendicular projection matrix ဟုတ်တယ်နော်ဒီကောင် spectrum theory လို့ပြောထားလိုက်ပါတော့အဲ့ဒါမရှင်းလဲရနော်ဒီမှာ eigen diagonal matrix ရယ် q ရယ် q inverse ရယ်မြောက်ချလိုက်ရင် symmetric matrix တစ်ခုရတယ်ဒီနေရာပြ symmetric matrix ကိုဒီလို matrix 3ခုနဲ့ factor ခွဲခြားလို့ရတယ်ဆိုတာသိလာတာပေါ့နော်အဲ့တော့ symmetric matrix case ကဒါပါပဲအရင်လွယ်တယ်အဲ့တော့ရှေ့ရတော့ညီလေးတော့လည်းခိုက်ခံမှာ eigen ကိုညီလေးနည်းနည်းပြန်မေ့သွားလို့နော်ရှေ့မှာတော့ eigen လောက်ခဲ့တော့ရတယ်ဗီဒီယိုပြန်ကြည့်လို့ရတယ်ပြီးတဲ့နေရာလိုက်ပေါ့နော်အဲ့တော့ရှေ့ဗီဒီယိုတွေမှာလည်း special မြန်မာလိုရှင်းထားတာပါရှေ့ playlist ကဟာတွေကိုကြည့်ပါအဲ့တော့ symmetric matrix မို့လို့ eigen value တွေက real ရတယ်ဆိုတော့သိထားပြီအဲ့တော့ eigen value က positive လား negative လားမတော်ပဲသိချင်တာမျိုးလေးတွေရှိတယ် okay အဲ့တော့ထားပါတော့ determinant a minus lambda I ဆိုတာ eigen
တို့တွက်တဲ့အချိန်ကျရင် root ရှာပြီးတွက်တာပေါ့0နဲ့ညီပြီးတွက်တာဒါကလွယ်တယ်22 metric တို့33 metric တို့50 row 50 column တို့ပါဆိုမလွယ်ဘူးเนาะမလွယ်တဲ့ခါကျတော့ professor ပြောတော့လွန်ခဲ့တဲ့နှစ်20 30လောက်ကဒီနေ့ကိုမတွေ့သေးဘူးတဲ့เนาะသူတို့တွက်လိုက်မှတွေ့တာမကြသေးဘူးပေါ့เนาะမကြသေးဆိုမြဲဒါလည်းနှစ်20လောက်ရှိပါပြီเนาะဆိုတော့မက်လက်နဲ့တွက်ရင်လည်းမလွယ်ဘူးတဲ့အဲ့လိုတစ်ခုချင်းစီဆွဲတွက်မယ်ဆိုရင်တော့ဒါပေမဲ့မက်လက်နဲ့ pivot ရှာလို့ရတယ်တဲ့เนาะ pivot အခု90ရှာလို့ရတယ် REF တွက်ကြည့်လိုက်လို့ရတယ်အဲ့မှာဘာသိလို့ရလဲဆိုတော့ Eigen value တန်ဖိုးတွေဓာတ်ရိုက်တော့မသိနိုင်သေးပေမဲ့ pivot တွေက Eigen value မဟုတ်ဒါပေမဲ့ real metric ရဲ့နော်တကယ် real metric ဘောလုံးသိနေမှာနေမှာ real metric နော် real metric real number တွေပါတဲ့ metric ရဲ့ pivot 50ကိုကြည့်ပြီးတော့ positive Eigen value ကဘယ်နှခု negative Eigen value ကဘယ်နှခုလဲဆိုတာပြောနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ pivot positive ရတဲ့ကောင်က25ခုရှိမယ်ဆိုရင် Eigen value positive ရတဲ့ကောင်လည်း25ခုရှိမှာဒါပဲအဲ့တော့A equal to A transpose တနည်းအားဖြင့် symmetric scheme မှာ sign of pivot ဒီ sign of Eigen value နဲ့အတူတူပါပဲเนาะ Eigen value က negative က30ရှိမယ်ဆိုရင်pivot ကလည်း negative 30ရှိမယ်ဒါကိုပြောချင်တာပေါ့အဲ့တော့0တက်ကြီးတဲ့ pivot အရေအတွက်ဒီ positive Eigen value အရေအတွက်ဖြစ်ပါတယ် okay เนาะဟုတ်ပြီအဲ့ဒီချက်နောက်တော့ determinant ဟာလည်း lambda 1 2နဲ့မြောက်ချင်းနဲ့တူတာမှုလို့ဒါရှိမှပြောတဲ့ rule ပဲ determinant က lambda 1 2မြောက်ချင်းတူတာမှုလို့ဒါပေမဲ့ဒီမှာတစ်ချက်ထပ်မြင်လို့ရတယ်အဲ့ determinant ဆို product of pivot ပဲဟုတ်တယ်လေအဲ့ product of pivot product of Eigen value နဲ့တူတူပဲအဲ့ဒါလေးကိုပြောလို့ရတာပေါ့ okay ဒါကတော့သူပြောချင်တဲ့ symmetric matrix case ပါပဲเนาะညီလေးကတော့ Eigen ကိုနောက်မှပြန်ကြည့်လိုက်ဒါပဲအဲ့မှာဒါပေမဲ့နောက်တစ်အသစ်တစ်ခုထပ်မိတ်ဆက်တာလေအဲ့ဒါခဏလေး Ross developer class ပြီးလို့ရှိရင်ညီလေးတို့ဆက်ပြီးအချိန်ရရင်ထပ်ကြည့်ဖို့အတွက်နော်ကိုကတော့နည်းနည်းခေါင်းထဲမှာမဆက်တော့လည်းနည်းနည်းများသွားလို့ short လိုက်တာပေါ့တင်ချာဆိုနည်းနည်းပဲသွားလို့ကောင်းဒီမှာအစင်တစ်ပဲကြည့်လိုက်တာနဲ့ရှင်းပါတယ်အဲ့တော့ symmetric ကိုစမိတ်ဆက်တယ်ဘယ်လို symmetric လဲဆိုတော့ positive definite ဖြစ်နေတဲ့ symmetric ကိုစမိတ်ဆက်ဒါပေမဲ့ရှေ့မှာဆိုနောက်လာမှာ slide နှစ်ခုလောက်လာမှာအဲ့ကြမှာ heavy ကြည့်ရမှာအခုတော့မိတ်ဆက်ရုံလေးပဲအဲ့ဘယ်လိုကောင်မျိုးလဲ symmetric လို့ပြောထားတဲ့အတွက် symmetric ပေါ့ Eigen value က real ပေါ့ဟုတ်တယ်နော် real number ဒါပေမဲ့ positive definite symmetric matrix မှာ Eigen value တွေက positive ဖြစ်တယ်တနည်းအားဖြင့်ပြောရင် pivot တွေအကုန်လုံးလည်း positive ဖြစ်တယ် okay အဲ့တော့နောက်တစ်ချက်ပါသေးတယ် sub determinant ကလည်း positive ပဲ sub determinant ဆိုတာဘာပြောလဲဒါ 22 matrix 22 matrix မှာ11 matrix ရှိတယ်ဘာလဲ5ပေါ့22 matrix ကဘာလဲဒီကောင်ပေါ့ဟောနော်အဲ့တော့ determinant ဒီကောင်ရဲ့ determinant ကဘာလဲ5ပဲနော်အဲ့5က positive လား yes 5က positiveဟို22 matrix တဲ့ determinant က3ကနေ15 15 minus 4 11ဒီ positive လား yes 11ဒီလည်း positive ပဲဆိုတော့ဒါဆိုရင်သူပြောတဲ့ sub determinant တွေအကုန်လုံးဒီလည်း positive ပဲတဲ့ okay ဟုတ်ပြီ pivot positive ပထမ pivot က5ဒုတိယ pivot ကဒီနေရာမှာရှိတာเนาะအဲ့တော့ pivot တွက်တာလဲ professor သူ့ရဲ့နီးနဲ့တွက်သွားတာเนาะဒီမှာ2နဲ့4နဲ့ bla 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 လုပ်လိုက်တာအဲ့ဒါရှင်းသွားတာခါတည်းခဏနေဆိုင်တော့ပြန်အဲ့လိုပေါ့စားလိုက်တော့မှန်တယ်โอเคအဲ့တော့အောက်ကဟာတော့လမ်းထားပေါ့နော်ထားလိုက်ပါတော့ဒါ positive definite metric ကိုမိတ်တယ်ဒါတွေနဲ့ညီလို့ရှိရင်ဒါ positive definite metric ပဲအဲ့တော့ metric တစ်ခု positive definite လာကြည့်ချင်ကတော့ symmetric ဟုတ်မဟုတ်သိရမယ် Eigen ရ real လည်းဟုတ်မဟုတ်သိရမယ်real အပြင်မှာ positive လည်းဖြစ်ရမယ် pivot တွေရော sub determinant တွေလည်း positive ဖြစ်ရမယ်အဲ့ဒါတွေ like check လိုက် test လုပ်တယ်လို့ခေါ်အဲ့လေးချက်လို့မှန်ရင်ငါတို့ပြောချင်တယ် positive definite symmetric matrix ကိုကြားပြီပေါ့နော် okay အဲ့တော့ Eigen ရဲ့ plus minus sign ကိုသိချင်တာဒီမှာတော့ concept တစ်ခုထပ်ပြီးထားတယ်နော် Eigen ရဲ့ plus minus sign တွေကိုသိချင်တာ differential equation တွေမှာအသုံးဝင်တယ်တဲ့နော်အဲ့တစ်ချက်ကိုပြောတာဒါငါတို့ calculus နဲ့ကြာမှာပြန်ဆက်မယ်နော်လောလောဆယ်ဒီ concept ကိုတိုင်းမဲ့ထားမယ်ဟောဒီမှာဆိုရင်တဲ့ sub determinant ကဒါဒီ positive definite symmetric matrix ဖြစ်မလားဒီမှာဒီကောင်ကြည့်တာလည်းမဖြစ်နိုင်တော့ sub determinant က minus ဖြစ်နေပြီဒီကောင် determinant ကတော့22ရဲ့ determinant ကတော့ positive ဖြစ်မှာပဲ3 minus 0လေ right 3ပဲဒါပေမဲ့ဒီကောင်ကဒါဆိုမဖြစ်တော့ဘူး sorry ပေါ့နော် okay ဒါကတို့ခဏနေ overview ကြရင်ဒီကောင်ပါလာပါလိမ့်မယ်เนาะဒီကောင်ပါလာပါလိမ့်မယ်အဲ့တော့နောက်တင်လာတစ်ခုတို့ဆက်တော့နောက် video တစ်ခု